င်္ဂလာပါဒီညဆုတောင်းအစီအစဉ်မှာပြန်လည်ကြိုဆိုပါရစေကျွန်တော်တို့တို့ဘုရားဆုတောင်းရင်းနဲ့ကျွန်တော်ဆုမတော်ဆုတောင်းခြင်းအစီအစဉ်အစားခင်ဗျာတို့တို့ဘုရား worship အပြင်ကျွန်တော်တို့ဘုရားကိုပဲရအောင်ဒီခြင်းနဲ့တို့တို့ family member တို့ခင်ဗျာတို့ဝကြရအောင်worship တို့ဆုတဲ့ခြင်းကိုတော့ခြင်းမှခြင်းမတော်ခင်ဗျာအနာဆုတောင်းစေခြင်းပါလေမိတော်တို့ရှင်တော်လာဖျားကိုကျေးဇူးတင်တယ်ဒီနေ့မှာကျမ်းမဆောပြန်တဲ့တမျိုးကိုဆောင်းရဲကျေးဇူးချင်းမမိုက်ဒီအစီအစဉ်မှာဝိညာဉ်တော်ဖျားသားရဲ့တူပါရှိပါတမျိုးရဲ့ဒီဦးဆောင်ချင်းလှုပ်ဆောင်ချင်းစီတခုချင်းလည်းကိုရှိမှာပဲတူပါရှိပါဟောလာရည်ကြည့်ရှုတဲ့ရောက်တဲ့တက်တာထဲမှာလည်းအတိတ်တဖန်ကိုရမဆာချင်းကိုရတို့ရှင်ချင်းခံစားစီပါယေရှုနာမနဲ့ဆုတောင်းစေတာပါဖျားခင်အာမင်ဟိုချင်းမှာကျွန်တော်တို့ကဖျားကောင်းမဲ့ချင်းကိုရချင်းမဖွေရတော့လင်းစီဝီလင်းစီပါဆိုချင်းနဲ့အဲ့တော့ဘွားကျွန်တော်ချင်းမကြရအောင်
ဆက်လက်ပြီးတော့ကိုယ်ကိုကြိုက်အောင်ကိုလိုရှိနေတယ်ဆိုရဲ့အခက်ခဲတွေထဲမှာဆိုရဲ့ပြဿနာတွေရဲ့အလဲမှာကိုလိုရှိနေပါတယ်အဲကြောင့်ကျွန်တော်အခက်ခဲကြုံရင်လဲတဲ့သူဖယားခင်ကိုကျွန်တော်ကိုစားရအောင်ကိုလိုရှိနေတယ်ဆိုချင်းနဲ့သူကပြန်လဲပြီးတော့ချင်းမကိုယ်ကိုကြိုက်အောင်ပြရခင်ခြေစတော်ကိုတဖန်ချီးမွမ်းပါတယ်ယနေ့ညမှာလည်းကျွန်တော်တို့ဒီကွာဆုမတောင်းခင်မှာဘုရားခင်ရှိမှာဤကဲ့သို့ဘုရားရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ဒီကွာတိဆောက်ဖို့အခွင့်ရေးဘုရားခင်ပြည့်စင်ပေးတော်ကြောင့်ဘုရားနာမဘုန်းကြီးပါစေဒီနေ့ကျွန်တော်တို့ထွက်မြောက်ရဂျန်ခန်းကြီး18ကိုကျွန်တော်တို့ဒီကွာခွန်အားယူဖို့ဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ရဲ့အောင်မြင်ခြင်းဖြစ်တယ်။ဒီနေ့ကျွန်တော်တို့တွေးကြုံတယ်မြတ်ရင်ဆိုင်တယ်မြတ်ကျွန်တော်တို့ရဲ့ခက်ခဲမှုတွေကိုကျွန်တော်တို့တိုက်လန်တယ်မြတ်အချိန်တိုင်းမှာဒီနေ့ကျွန်တော်တို့အောင်မြင်တဲ့အခါတိုင်းမှာကျွန်တော်တို့အောင်တာမဟုတ်ပြဖယားခင်ကအောင်မြင်ခြင်းဖြစ်တော်ကြောင့်ဖြစ်တယ်။ God is our victory ဖယားခင်ကလည်းကျွန်တော်တို့အောင်မြင်ခြင်းကိုပေးတဲ့ဖယားအောင်မြင်တော်သူကဖယားပဲဖြစ်တယ်ကျွန်တော်တို့ခါတည်းမှာဝါကြွားတတ်ပါလေ။ဟာငါတို့လုံလိုက်တာတို့ဖြစ်သွားတယ်။ကြီးစံငါတို့
စီးပွားရေးတို့လုပ်လိုက်တာဘလောက်အောင်မြင်သွားလဲငါတို့ဘလောက်ကြိုးစားလိုက်တာဘလောက်ဖြစ်လာလဲငါတို့ဘလို့မျိုးရုံးကန်လိုက်တာတလူတွေဖြစ်လာတယ်ကျွန်တော်တို့တခါတရံမှာကိုယ့်ကိုယ်ကို credit ယူပြီးမှဖယားခင်ရှေ့မှာကျွန်တော်တို့သူတစ်ပါးတွေကိုတက်တင်ခံတယ်အမှန်တော့ဖယားသာမပါဘူးဆိုရင်ဖယားသာကျွန်တော်တို့ရဲ့အောင်မြင်ခြင်းမဖြစ်ဘူးဆိုရင်ဒီနေ့ကျွန်တော်အောင်မြင်နိုင်စရာဘာအကြောင်းမှမရှိပါကျွန်တော်အခန်းကြီး16ကိုကျွန်တော်ပြန်ပြီးနှွေးရရင်တော့အခန်းကြီး16ကတော့တို့တို့တွေကအစာတောင်မရှိသောကြောင့်မောရှိကိုအဖြစ်တင်နေငါတို့ကအီချစ်ပြီမှာဆိုရင်ကြည်စံကြွယ်ဝစွာစာအိုကင်းသားမှာထိုင်ပြီးမှအိုးအသားဒီကိုဝစွာစားရတယ်အခုတော့မစားရဘူးတို့မောရှိကိုအဖြစ်တင်နေအာယုံကိုအဖြစ်တင်နေဖယားကိုအဖြစ်တင်နေဖယားခင်ကတို့တို့တွေကိုဖြစ်စီစီရင်ဖို့ထက်ဖရာခင်ကျွေးတယ် daily bread လုံလောက်တော့နေ့တိုင်းအတွက်အစာကိုဖရာပေးပါအားပြီးပေးတယ်မာနမော့အားဖြင့်ပေးတယ်ကောင်းကင်ကကြားလာတယ်အချိန်တန်တဲ့ကောင်လိုက်ကောက်လုံးပဲအတိုင်းတာသူတို့စားလောက်တဲ့စားဝတဲ့အတိုင်းတာလောက်ဆိုရင်ရပြီးသိမ်းထားသူတို့ချက်ပဲချက်ပြုတ်ပြုတ်ပဲဖြစ်ဖြစ်ကြော်ပဲဖြစ်ဖြစ်စားလို့ရတယ်အဲ့ဒီမုံကအင်မတန်ပါအရာတာနဲ့ပြည့်စုံတယ်။ဘာပြောလဲဆိုတော့နန်းနန်းစိတ်ကဲတို့ဖြစ်ပြီးဖြူသောအစင်းရှိပြားယူနေရောရရောသောမုတ်ကျွတ်နှင့်အရာတာတူတယ်အင်မတန်ကောင်းတယ်ဘာမှကိုပြောစရာမလိုလောက်အောင်ကောင်းမြတ်တဲ့မုတ်ကိုစားရတယ်။ဒါပေမဲ့ကောက်ပြားခင်အသားစားခြင်းနဲ့ကောင်းမှငုံတွေကိုဆင်လွတ်ပြီးမှအဲ့ဒီငုံတွေကိုကောက်ပြီးအသားလေးစားရုံပဲအာအပင်စရာဖျားခင်ကငုံတွေကိုသူတို့ရှိကိုဆေလွတ်ပေးတယ်ဒီနေ့ကျွန်တော်ဖျားခင်ကကျွန်တော်ကိုကျွေးမွေးတဲ့ယေဟောဝါယာရာဖြစ်ယေဟောဝါယီဖျားခင်ကကျွန်တော်ကိုထောက်မှပေးတော့အရှင်ပါကျွန်တော်ပေါ်လုံလောက်တဲ့နေ့ရဲ့စင်တိုင်းအတွက်ကျွေးမွေးတဲ့အရှင်ပါတို့တော့ဣသရေလလူတွေကလောဘကြီးတယ်ဒီနေ့ရတဲ့ဟာကိုငါရဲ့စာလောက်ဆုထားခြင်းနဲ့မရဘူးတဲ့အကုန်လုံးပုတ်ဟောင်းနံပြီးမှလွတ်ပြရတယ်။ဖယားစိတ်ဆိုးတဲ့ daily bread ပဲဖယားခင်ကသူတို့ကိုအာမခံချက်ပေးပြီးသားဒီတော်တဲ့မှာသွာလာတဲ့ကာလပတ်လုံးမာနမုတ်အားဖြင့်ဖယားခင်ကသူတို့ကိုကျွေးမယ်ဆိုတဲ့ဂတိတော်နဲ့သက်တည်ရှိတယ်။ဖယားခင်ကအမှန်လေးကျွေးပါတယ်။နှစ်ပေါင်း40တော်တဲ့မှာသူတို့ကိုကျွေးတယ်။သူတို့အလုံးလုံးဆရာမလို့ပါဘူး။သူတို့ရှာဆရာမလို့ပါဘူး။သူတို့ကြိုးစားစရာမလိုပါဘူးသူတို့ဘာမှအားဆိုင်စရာမလိုတဲ့အခြေဒီထဲမှာဖျားချွေးတယ်ပြန်စဉ်းစားကြည့်ကျွန်တော်ရှေ့ကနေသူတို့အီဂျစ်ပြည်ကနေထွက်လာတဲ့ယခုအချိန်ထိတန်အောင်သူတို့လောက်တာသူတို့လောက်နိုင်တာသူတို့ကြိုးစားတာသူတို့အားဆိုင်ပြီးပါဝင်တာဘာတစ်ခုမှမရှိဘူးဖျားခင်မဲ့လုပ်ပေးတာရေမရှိတဲ့နေရာမှာရေတိုက်အစာမရှိတဲ့နေရာမှာအစာချွေးတယ်ညာဆိုရင်မီးတိမ်နိုင်တဲ့နေ့ဆိုရင်မိုးတိမ်နိုင်တဲ့သူတို့ကိုနေ့ရက်တိုင်းကိုလမ်းပြရဲပို့ဆောင်တယ်။သူတို့ဘာမှအလုပ်လုပ်ဆရာမလုပ်ဘူး။ပြင်ပန်းဆရာမလုပ်အီဂျစ်ပြည်မှာသူတို့မိုးလင်းကနေမိုးချုပ်လုပ်လုပ်ရတယ်။တို့ပြီးမှအစာစားရတယ်။ဒီမှာတော့ဘုရားခင်ကသူတို့ခက်ခဲတဲ့တောလမ်းကိုပို့ပေမဲ့အဲ့ဒီခက်ခဲခြင်းထဲမှာဖယားတာဝန်ယူတယ်။ဒီနေ့ဘုရားခင်ကယေဟောဝါဂျာရာဖြစ်တယ်။ဂန်ဂျီ18ရောက်လာတဲ့အခါမှာကျွန်တော်ဖတ်ချင်တဲ့ခန်းကြီး18မှာဣတိလအမျိုးသားအပေါင်းတို့ဒီသာရဖျားမိန်တော်မူဒီတိုင်းတိမ်တော်တဲ့ကထွက်၍ခရီးတွားသည်ဖြင့်ရေဖြိဒိန်အရ၌စခန်းချကြ၏ထိုရ၌လူများတောက်ဆရာရေမရှိထို့ကြောင့်လူများတို့ကတောက်ဖို့ရေပေးပါဟုဆိုရင်မောရှိကိုရန်တွေ့ကြ၏မောရှိကလည်းငါကိုဘယ်ကြောင့်ရန်တွေ့ကြသနည်းငါကိုဘယ်ကြောင့်ရန်တွေ့ကြသည်ဖျားခင်ကိုဘယ်သာရဖျားကိုအဘယ်ကြောင့်စုံစမ်းကြတယ်ဟုဆိုလူများတို့ဒီရင်ငံ့ရင်မောရှိကိုအပြစ်တင်မိတယ်ငါတို့မှဆိုက်သားသမီးတိရိစ္ဆာန်တို့ကိုအငတ်အဝတ်ထားအငတ်ထား၍ပတ်ချင်းလို့ငါအဲဂရုပြည်မှာအဘိချောင်းဆောင်သူတို့အမြဲတမ်းပါဖြစ်တယ်အဲဂရုပြည်ကိုပဲပြန်တန်းတာသူတို့ကြုံခံရနေရသူတို့ဒုက္ခခံရနေရကိုပဲပြန်တန်းတာဘယ်ချိန်မှလဲသူတို့တွားတဲ့ခကြီးအင်မတန်မဲ့ကောင်းမွန်တဲ့အနာဂတ်ကိုတွားနေတဲ့အချိန်မှာကဲကဲမူလီအနေငယ်နဲ့တွေ့တာနဲ့သူတို့နောက်ကိုပြန်လဲခြင်းလေဒါကြောင့်မို့ဖခင်ကသိတယ်ဒီလူတွေကတဲ့ခကြီးတူတူလေးနဲ့ရောက်နိုင်တဲ့ခကြီးကိုပို့မယ်ဆိုရင်သူတို့အားလုံးပြန်လာ
အီဂျစ်ပြည်ကိုဖျားကြီးကသူတို့ပြန်စရာလမ်းမရှိအောင်ပင်လေကိုဖျက်ပြီးမှအကုန်လုံးကိုပိတ်ထားလိုက်ပြီးပြန်ဖို့လမ်းမရှိဘူးလုံးဝပြန်စရာလမ်းမရှိအောင်ဖျားကြီးပို့တိုးတော့နှစ်ပေါင်း40ကြတယ်အဲ့ဒီနှစ်ပေါင်း40လေဘယ်လိုပဲတာဝန်ယူလဲဖျားပဲတာဝန်ယူတယ်တိုးတော့သူတို့ရဲ့ညီးတွားမိတန်းချင်းကသူတို့တွေတွေ့ဆုံးရှုံးစရာဖြစ်စီတယ်ဒီထက်မှပြန်ကြည့်တဲ့အခါမှာရှစ်ကြိမ်တိုင်တိုင်ထွက်မြောက်ရနဲ့တော်လေရာကျန်းကိုချင်းကျော်တွေ့ရအချင်းချင်းဖျားခင်ရှိမှသူတို့ရေမရှိလို့အစာမရှိလို့ဟိုဟာဖြစ်လို့ဒီဟာဖြစ်လို့အမြဲတမ်းသူတို့ညှိတွားမိတန်းလေအသက်ရှင်တဲ့အရာကသူတို့တွေအတွက်ဆုံးရှုံးစရာအကြောင်းပါ။ဘာလို့ကိုယ်စင်ငါခုမြောက်တော့ဆာလင်ကပါပြောတယ်အဲ့ဒီလူမျိုးတွေကတဲ့ငါရဲ့အလေးလာကိုနားမလည်ဘူးတဲ့မှားရင်းတဲ့အမျိုးဖြစ်တဲ့ညှိတွားမိတန်းလေနေတဲ့အဲ့ဒီလူမျိုးကငါယွန်းတယ်ဖခင်ပြောပါတယ်ဒီနေ့ကြီးတွားမြည်တန်းချင်းကအသက်တန်မှာဆုံးရှုံးစရာကြောင်းဖြစ်စီထို့အခါငယ်လေးမှာမောရှိသည်ထာဝရဘုရားအော်ဟိ၍ဤလူတို့အားကျွန်ုပ်သည်အဘယ်သို့ပြုရပါမည်။အကျွန်ုပ်ကိုဂဲနေပြည့်လူပါပြီဟုလျှောက်၏ထာဝရဘုရားကလူများရှိတို့တွား၍ဤသည်လားအမျိုးအသက်ကြီးသူတို့ကိုခေါ်တော့မြစ်ကိုရိုက်တော်သည်လမ်းနာကိုကင်လေဟောရအရတို့တွားတော့ထိုအရက်၌ရှိသောကြောက်ပေါ်မှသင်ရှိမှငါရန်နေပြီသင်ဒီထိုကြောက်ကိုရိုက်ရမည်လူများတောက်ဖို့ထိုကြောက်ထဲကရည်ထွက်လိမ့်မည်မောရှိယမိန်တော်မောရှိမတတ်နိုင်ဘူးတဲ့ဒီလူတွေကအချိန်ချင်းအခါကဖျားကိုပြစ်မာတယ်သူ့ကိုပြစ်မာတယ်ယခုလည်းလာပြီးကြောက်ခဲနေတော့ပြစ်လူနီးပါးကလောက်တောင်ဒေါသထွက်ပြီးချိန်မောင်းပြီးပါသူတို့တွေပြစ်တင်ကြီးထွားတယ်ဘုရားကပြောတယ်သွားပါငါမင်းရှိမှငါရက်နေမယ်အဲ့ဒီဟောရက်ဆိုတဲ့ရက်ရောက်တဲ့အခါမှာတဲ့တော့ဗာပြည့်တယ်ကြောက်ကိုရိုက်ပါတဲ့အဲ့ဒီကြောက်ထဲကရေထွက်လာတယ်ကြောက်ထဲက water from the rock ကြောက်ထဲကရေထွက်တယ်ဘယ်လိုလို့ထွက်မှာလဲကြောက်ဆိုတာကရေရှိတဲ့နေရာမဟုတ်ဘူးကြောက်ဆူတဲ့နေရာကရေထွက်နိုင်တဲ့နေရာမဟုတ်ဘူး။သို့တော်လည်းအဲ့ဒီထဲကရေထွက်မယ်တဲ့။မောရှိကလည်းဣသလမျိုးအသက်ကြီးသူတွေရှိမှထိုတို့ပြုလေဤတဲ့။ဣသလမျိုးသားတို့ကထာဝရဘုရားကြီးငါတို့တွင်ရှိသလိုမရှိသလိုထာဝရဘုရားကိုစုံစမ်း၍ရန်တွေ့သောအကြောင်းကြောင့်ထိုရက်ကိုမာတာမေရိဘဟုသမုတ်လေဤ။မင်းတို့တွေကတဲ့ထာဝရဘုရားကငါတို့မှာရှိသလားမရှိသလားငါတို့နဲ့အတူရှိနေလားမရှိနေဘူးလားဆိုတော့မြို့တော်စုံစမ်းပြီးရန်တွေ့တယ်။ဒါကြောင့်မို့အဲ့ဒီအရက်ကိုဘလို့တတ်မဟုတ်လဲ။မာတာမာတာအင်္ဂလိပ်ရှင်မဆာမဆာဆိုတဲ့အဓိပ္ပာယ်ကတက်စ်စုံစမ်းနေလို့ပြောတယ်။ဘုရားသခင်ကိုအစုံစမ်းပြုတယ်လို့ပြောတယ်။နောက်တစ်ခါမေရီဘာအာဂူင်အငင်းပွားတယ်ဒီအကြီးရှိမှာအငင်းပွားတဲ့ argue လုပ်တယ်။ဒါကအဲ့ဒီနေရာကိုလေ Mr. and Mary Bird ကိုခေါ်တယ်။အဲ့ဒီနေရာကဒီနေ့ကျွန်တော်တို့ကိုတမုတ်တဲ့နေရာကြီးကောင်းတဲ့နေရာဖြစ်ရတာ။ကျွန်တော်တို့ရဲ့အသက်တာအတွက်ကောင်းကျိုးဖြစ်တဲ့နေရာဖြစ်ရတာ။အမြဲတမ်းပဲသူတို့တွေကဣသရေလလူမျိုးတွေကခရီးသွားတဲ့အခါမှာသူတို့တွားလာတဲ့အခါမှာသူတို့အသက်ရှင်တဲ့အခါမှာသူတို့တွေ့တဲ့နေရာသူတို့ရောက်တဲ့နေရာသူတို့ထိတွေ့ဆက်ဆံတဲ့နေရာတိုင်းမှာအမီနာမတွေကိုတမုတ်တွေရှိတယ်။အာဗရန်ဆိုရင်သူ့ရဲ့သားကိုရစ်ပူဇော်ခိုင်းတဲ့အခါမှာရစ်ပူဇော်ရတဲ့နာခံချင်းနဲ့ရစ်ပူဇော်တဲ့အခါမှာအာဗရန်ကပြောတယ်အဲ့ဒီနေရာကိုတဲ့ယေဟောဝါယီယေဆိုမှတမုတ်တွေယေဟောဝါယီယေဆိုတဲ့အဓိပ္ပာယ်ကပါလေယေဟောဝါယေရှုဆိုတာဘုရားခင်ကျွန်တော်တို့ကိုထောက်မတော်အရှင်ပါလားတမုတ်ခြင်းကိုခံရဘုရားခင်တမုတ်တယ်ဣဇက်နော်ယာကုပ်တမုတ်ခြင်းခံရတယ်သူတို့ရဲ့နာမည်ယာကုပ်ဆိုသူ့ရဲ့နာမည်ကိုဘယ်လိုပြောလဲဣသရေလဣသရေလဆိုမှပြောင်းရည်တဲ့အောင်ဘုရားခင်တမုတ်ဆိုတော့ဘုရားခင်တမုတ်ခြင်းခံရတဲ့အထဲမှာကောင်းသောအမှုဖြစ်နေရဲ့လားဆိုတော့ကျွန်တော်စဉ်းစားဖို့
လူပါကျွန်တော်တို့ရဲ့အသက်တာအတွက်ကျွန်တော်တို့ကလှုပ်ဆောင်နေတဲ့လုပ်ငန်းတွေကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့နေရာထိုင်ကင်းနေရာဒေသမှာဖျားကျင်သမုတ်လိုက်ခြင်းကကောင်းသောအမိဖြစ်ရပါကျွန်တော်တို့အမြဲတမ်းစဉ်းစားဖို့လိုပါတယ်ငွေရှိမှထို့ကအာမလက်လူတို့တွေလာ၍ရေဖိဒိန်အရာ၌ဣတရလလူတို့ကိုစစ်တိုက်ကြတယ်ဣတရလလူတွေမောပန်းနေတဲ့ချိန်မှာဣတရလလူတွေခက်ခဲနေတဲ့ချိန်မှာဣတိလလူတွေခြေကုန်လက်ပန်းကျနေတဲ့အချိန်မှာဘယ်သူကလာတိုက်လဲအာမလက်လူတွေကတိုက်တယ်ဘောရှိကလည်းလူတို့ကိုယူအာမလက်လူတို့ကိုစစ်တိုက်ခြင်းကထွက်တော့နက်ပြန်နေတဲ့ဘုရားခင်လန်ဒန်ကိုကင်၍တောင်ထိပ်ပေါ်မှာငါရက်နေဘူးမူယောရှုကဆိုရင်မောရှိမလိုက်တဲ့အချိန်ယောရှုပြည်အာမလက်လူတို့ကိုစစ်တိုက်တယ်မောရှိအာယုံခုရာတို့ဒီတောင်ထိပ်ပေါ်လို့တကြီးမောရှိဒီလက်ကိုချီတော့ကဣတိလလူတွေဒီနိုင်ကြိုက်လက်ကိုချတော့ကအာမလက်လူတို့ဒီနိုင်ကြိုက်တို့ရရင်မောရှိဤလက်တီညောင်းတို့ကြောင့်တို့တို့ဒီကြောက်ကိုယူရင်မောရှိကိုထိုင်စီပြင်းနေအာယုံဒီခုရတို့ဒီတယောက်တစ်ဖက်နေပြီသူရလက်ကိုမကြိုက်တို့ဖြစ်ရင်နေဝင်နေတိုင်အောင်တို့တို့ဒီသူဤလက်တို့ဒီအမြဲနေလေဤယောရှုဒီလက်အာမလက်မင်းနဲ့လူများတို့ဓာလနဲ့နဲ့လောက်ကြံလေခါဗရဖျားကလည်းဤအမှုကိုအောင်းမေ့စရာဖို့စာကြီးတွေထားတော့ယောရှုအားဖတ်ရလို့အချမ်းမူကကောင်းကင်အောက်၌အာမလက်ဤအမှတ်ရှိသည်များကိုငါပယ်ရှင်းပြီဟုဘောရှိအားမိန့်တော်ဘောရှိဒီလည်းရစ်ပလင်ကိုတည်၍ယေဟောဝါနိဖီသမုတ်လေဤအချမ်းမူကအာမလက်အမျိုးသားဤလက်တည်ထာဝရဘုရားယာဇပလင်တော်ဤရံပက်ဖြစ်သောကြောင့်ထာဝရဘုရားဒီကာလအစဉ်အဆက်အာမလက်အမျိုးကိုစစ်တိုက်တော်မူပြီဟုဆိုရသည်ဒီမှာတော့အာမလက်လူတွေကလာပြီးစစ်တိုက်တဲ့ကံမှာမောရှိကယောရှုကိုမာတယ်ရွေးချယ်ပြီးမှသွားပြီးတိုက်ခိုင်းတယ်တိုက်ခိုင်းတဲ့ကံမှာမောရှိကလက်ကိုချီထားတယ်လက်ကိုမြောက်ထားတယ်လို့ပြောတာလက်ကိုမြောက်ထားတဲ့ဣသရေလလူမျိုးတွေနိုင်တယ်လက်ကိုချတာနဲ့ရှုံးတယ်ဒီနေ့ကောင်းကင်ကိုလက်ချီနေသည်များကာလပတ်လုံးအောင်မြင်ခြင်းရှိတယ်ကောင်းကင်ကိုလက်ချီပြီးမှချလိုက်တဲ့ခဏချင်းမှာတော့ရှုံးတယ်။တို့တော့ဒီမှာကျွန်တော်တို့ leadership principles ကိုတွေ့ရပါတယ်။ဒီမှာတော့ဘာလုပ်လဲမောရှိကိုအာယုံနဲ့ဟူရကတစ်ဖက်တစ်ချက်ထိုင်မှာမောရှိလက်ကိုတဏီကိုပဲခံနိုင်မလဲလက်မြောက်ထားလို့ဆိုတာ။သူတို့နှစ်ယောက်ကမထားတဲ့ခါမှာဘလို့မှကြစရာမရှိတော့အထောက်အမပေးလိုက်တဲ့ခါမှာတော့တဲ့ဣသရေလလူတွေနိုင်ရတော့ခွင့်ကိုပေးတယ်။ဒီနေ့ကျွန်တော်တို့ခေါင်းဆောင်တွေကိုထောက်မှပေးဖို့လုပ်ပါတယ်။ခါဒီကျွန်တော်တို့ခေါင်းဆောင်တွေခြေကုံလက်ပန်းကျနေတဲ့ချိန်ရှိပါတယ်။ဘလို့မှဆက်ပြီးမယုံနိုင်တော့တဲ့အချိန်ဒီမှာကျွန်တော်တို့ဘာလို့ပေးဖို့လို့လဲ။ထောက်မှပေးတဲ့ရင်ယနေ့ကျွန်တော်ရဲ့အသင်းတော်တွေကောင်းချီးဖြစ်ပါတယ်။ကျွန်တော်ရဲ့ ministry တွေကောင်းချီးဖြစ်တခါလီကျွန်တော်တို့သင်းအုပ်ဆရာတွေခြေကုံလက်ပန်းကျတဲ့ချိန်ဖြစ်ပါရှိပါတယ်။ကျွန်တော်တဲ့အောင်ဆရာရဲ့အသင်းတော်ကိုကြည်ရတယ်ဟောပြောခြင်းတွင်တင်ခြင်းလောက်ရတဲ့အိမ်တွေကို house visitation home visitation လောက်ရတယ်ဈေးဥစည်းခန်းတွေတွားရတယ်ဆူတောင်းပေးရတယ်အတူပါတွေကြည်ပေးရတယ်အိုးအမျိုးမျိုးပဲသူ့ရဲ့ schedule ထဲမှာအပြည့်ပဲတိုးတော်တစ်ခါတည်းမှာသူတို့ကိုယ်တိုင်လည်းခြေကုံလက်ပန်းကြအိမ်ပြန်ရောက်ရင်သူတို့တွေလည်းစိတ်မပျော်နိုင်တော့အောင်ခြေကုံလက်ပန်းကြတဲ့အခါမှာသူတို့ကိုထောက်မှပေးဖို့ဘာလို့လဲအထောက်မှမှကောင်းလို့တိမောတိထဲမှာဘာပြောလဲဆိုတော့ဒါဒီဥစ္စာကရှင်ပေါ်လူကြီးကသင်းထောက်တီကိုဘုရားကထားပြီးတယ်ဘယ်အတွက်လဲအသင်းတော်တဲ့သင်းထောက်ဆိုတာဘာလို့ပြောလဲအသင်းအုပ်ဆရာကြီးကိုဘာလို့ပြောလဲကုကြီးမဆာပြီးတယ်အမှုတော်တွေထောက်မှကုကြီးပြီးမှသာသနာလုပ်ငန်းတွေပို့ပြီးလှုပ်ဆောင်နိုင်ဖို့ရန်အတွက်ကုကြီးမဆာခြင်းကိုပြုဒါကခေါင်းဆောင်မှုဆိုင်ရာကျွန်တော်နီးဥပဒေသားပဲဖြစ်တယ်ဒါလို့ကျွန်တော်ရဲ့ ministry တွေမှာနော်ကျွန်တော်တို့ထောက်မှပြီးအိမ်တော်တွေမှာဖခင်တွေကိုနော်ဇနီးတွေနဲ့သားသမီးတွေကတစ်ခါတည်းမှာကျွန်တော်တို့အားပေးဖို့လိုတယ်ထောက်မှပေးဖို့လိုတယ်နောက်တစ်ခါသူတို့လည်းတစ်ခါလေးခြေကုံလက်ပန်းကျပြီးမှနော်စိတ်ပြက်တယ်အမှုတော်ဆောင်ပြီးကျွန်တော်အမှုတော်ထွက်လှုပ်ရင်းလှုပ်ရင်းလှုပ်နေခြေကုံလက်ပန်းကျတဲ့ချင်းဘန်းတော့ဖြစ်တဲ့ချင်းရှိတယ်ဆိုတော့ဇနီးတွေကသားသမီးတွေကနော်ကျွန်တော်တို့ ministry မှာရှိနေတဲ့လက်ထောက်တွေကကုညီမဆာခြင်းအပြင်ပို့ပြီးမှအားနဲ့အင်းနဲ့လှုပ်ဆောင်နိုင်ဖို့လိုပါတယ်နောက်တစ်ချက်ကတော့ဒီမှာကြည့်တဲ့အခါမှာအာမလက်လူတွေကိုလှုပ်ကြံတဲ့အခါဘုရားခင်ပါပြောတယ်ထာဝရဘုရားဤအမှုတွေအောင်းမေ့စရာဖို့စာရည်ရထားပါစာရည်ထားတဲ့အာမလက်လူတွေကဣသရေလလူမျိုးတွေကိုတော်တော်လှုပ်တယ်ဆိုတာကိုမှတ်သားထားပြီးမှတဲ့
အာမလက်လူတွေကိုကောင်းကင်အောက်ကနေငါရှိသမျှကိုရှင်းရှင်းဖြည့်ဆည်းမယ်ဆိုတာကိုမှတ်ထားပါဖယားကင်ကသူ့ရဲ့သားသမီးတွေကိုအနိုင်ကျင့်တဲ့အခါမှာသူ့ရဲ့သားသမီးတွေပေါ်မှာမတရားလုပ်တဲ့အခါမှာသူ့ရဲ့သားသမီးတွေပေါ်မှာခေါင်းပုံဖြတ်လာတဲ့အခါမှာသူ့ရဲ့သားသမီးတွေကိုနင်းချေလာတဲ့အခါဖယားကင်ကအများကြီးပါလုပ်ထားတယ်မှတ်သားထားတယ်ကျွန်တော်တို့ရဲ့အချိန်တော့ဖြစ်ချင်မှဖြစ်မယ်ဖယားရဲ့အချိန်တန်တဲ့အခါမှာဖယားကင်ပြန်လဲစီရင်ချင်းကိုပြုတယ်ဆိုတော့ကိုတွေ့ရဒီအမှုကိုလည်းကြည့်တဲ့အခါမှာအာမလက်လူတွေကိုမှတ်သားထားပြီးဘုရုခင်မှာလဲရှောလူမင်းပထမဦးဆုံးဣသရာတိုင်းနိုင်ငံတည်ပြီးမှဘယင်ဖြစ်တဲ့အချိန်မှာဖယားကင်ရှောလူကိုထိုအခွင့်အရေးကိုပေးတယ်ဘာအခွင့်အရေးလဲအာမလက်လူတွေကိုရှင်းရှင်းဖြည့်ဆည်းဖို့ဖယားအခွင့်အရေးပေးတယ်ဒီမှာချိန်ဆခဲ့တဲ့အရာကအမှန်တကယ်ရှောလူစီမှာပြည့်စုံတယ်ရှောလူကဖယားရဲ့လှုပ်ဆောင်ခိုင်းတဲ့အရာကိုတိတိကျကျမလှုပ်ဆောင်နိုင်သောကြောင့်ဒီနေ့ဘယင်နေရာကနေဖယ်ပေးရတယ်။နောက်ဖယားခင်ကအချိန်တန်တဲ့အခါမှာသူ့ရဲ့သားသမီးတွေအတွက်အစဉ်မှတ်သားထားပြီးမှပြန်လည်ပြည့်စုံတဲ့ဖယားဖြစ်တယ်ဆိုတော့လေနားလည်ဖို့ဖြစ်တယ်။ဒါကြောင့်မလို့မောရှေကထိုကဲ့သို့အောင်နိုင်တဲ့အခါမှာတဲ့မောရှေဒီယစ်ပလင်ကိုတည်ပြီးဘာပြောလဲယေဟောဝါနိတိယေဟောဝါနိစီယေဟောဝါနိတိနိတိဆိုတဲ့အဓိပ္ပာယ်က The Lord is our banner banner ဆိုတာကတော့အောင်မြင်ခြင်း victories ကိုပြောတယ်အောင်မြင်ခြင်းဘုရားခင်ကငါတို့ရဲ့အောင်လံဖြစ်တယ်ဘုရားခင်ငါတို့ရဲ့အောင်ခြင်းဖြစ်တယ်ဘုရားခင်ငါတို့ရဲ့အောင်မြင်ခြင်းကိုပေးသောဘုရားဖြစ်တယ်ငါတို့ရဲ့အောင်လံလွင့်ထူတဲ့ဘုရားဖြစ်တယ်ဆိုတော့မောရှိသမုတ်တယ်မောရှိပါတိသွားလဲဆိုတော့သူ့ရဲ့အောင်မြင်ခြင်းကဣသရေလလူမျိုးတွေအာမလက်တွေကိုစစ်တိုက်ပြီးအောင်မြင်ခြင်းကသူတို့တုံလို့မဟုတ်ဘူးတဲ့သူတို့ကြွန့်ကျင်လို့မဟုတ်ဘူးတဲ့သူတို့မှာစစ်သားမပါပါဘူးကြွန့်ကျင်တဲ့လက်ကျင်ထားတဲ့စစ်သားတွေမရှိဘူးလက်နက်ကိရိယာတွေအပြည့်အစုံမရှိဘူးဘာကြောင့်လဲသူတို့ကဂျုံဘဝကနေပြေးလာတဲ့လူတွေဖြစ်တယ်ကျောင်းဘဝကနေလွတ်မြောက်လာတော့သူများဖြစ်တဲ့ကမှာစစ်တိုက်တဲ့အမျိုးလည်းမဟုတ်ပါဘူးသို့တော်တဲ့ဖယားခင်ကမောရှိလက်ကိုမြောက်ထားသည်အောင်မြင်ခြင်းကမောရှိတော်တာကိုပြောတာမဟုတ်ဘူးဖယားခင်ကပဲအောင်မြင်ခြင်းကိုပြီးတယ်ဆိုတာပြောတာမောရှိကောင်းကောင်းတည်တယ်ဒါကြောင့်မို့အဲ့ဒီနေရာကိုဘယ်လိုသမုတ်လဲယစ်ပလင်တဲ့ဒီမှာယေဟောဝါနိတိ The Lord is our banner ဖယားခင်ငါတို့ရဲ့အောင်တန်ဒီနေ့ကျွန်တော်တို့စီးပွားရေးတွေအောင်မြင်လာတဲ့အခါမှာကျွန်တော်တို့အမှုတော်ဆောင်ခြင်းတွေအောင်မြင်လာတဲ့အခါမှာကျွန်တော်တို့လုပ်ငန်းတွေအောင်မြင်လာတဲ့အခါမှာကျွန်တော်တို့အခြေအနေတွေကောင်းမွန်တိုးတက်လာတဲ့အခါမှာကျွန်တော်သတိရဖို့ကပါလေကျွန်တော်တို့မဟုတ်ဘူးတဲ့ဖယားလုပ်ပေးတယ်ဆိုတာကိုဖယားကလည်းယေဟောဝါနိသိဖြစ်တယ်ဆိုတာကိုယုံကြည်ထားရင်ဒီနေ့ကျွန်တော်တို့ဒီဘာမှပြဿနာမရှိဘူးဘာမှအခက်ခဲမရှိဘူးကျွန်တော်အားလုံးဘုရုကိုပဲ credit ပေးရမှာလေဖယားကိုပဲ credit ပေးရမယ်ဆိုတော့နားလေဒါကြောင့်မလို့ဒီနေ့ဒီအကြောင်းအရာကိုပြန်ပြီးမှချုပ်ရရင်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဒီနေ့အပြစ်တင်ကြီးသွားခြင်းကဆုံးရှုံးခြင်းကိုဥတည်ပါတယ်ဒီနေ့ဖယားခင်ကရေမရှိတဲ့အရာမှာကြောက်ထဲကရေကိုစီးထွက်စေတယ်ဖယားဖြစ်တယ်ဖယားခင်တမုတ်လိုက်ခြင်းကဒီနေ့ကျွန်တော်တို့ကောင်းသောတမုတ်ခြင်းကောင်းသောအမှတ်ရစေခြင်းဖြစ်နေကိုလိုတယ်ဒီနေ့ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတာကဖယားပါကျွန်တော်တို့မဟုတ်ပါဘူး The Lord is our banner ဖယားခင်ကကျွန်တော်ရဲ့အောင်လံဖြစ်တယ်ဆိုတာကိုယုံကြည်တဲ့ဒီနေ့ကျွန်တော်လှုပ်ဆောင်ရမယ့်ဒီဖယားကိုပဲ credit ပေးပြီးဖယားပါဆိုတာကိုယုံကြည်ခြင်းနဲ့ဝန်ခံခြင်းနဲ့အသက်ရှင်ကြပါစို့လို့နှုတ်ကပတ်တော်အပြင်ခွန်အားပေးလိုပါတယ်ရောက်ရှိတိုင်းဖယားရှင်ကောင်းချီးပေးပါစေကျွန်တော်တို့ဆူတောင်းမှုဖြစ်တယ်ဒီချိန်မှာတော့ကျွန်တော်တို့ဘာတွေအတွက်ဆူတောင်းလဲကျွန်တော်တို့တိုင်းနိုင်ငံအတွက်ဆူတောင်းမယ်လူမျိုးတွေအတွက်ဆူတောင်းမယ်ဒီနေ့ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတာဖရားပါဖရားကိုကျွန်တော်တို့ယုံကြည်ခြင်းနဲ့မျှော်ကြည့်ပဲထို့ဖရားကအရာအလိုတက်ဆွမ်းပေးနိုင်တယ်ဆိုတော့ကျွန်တော်တို့မျှော်ကိုယုံကြည်အားထားလေဒီနေ့ကျွန်တော်ဆူတောင်းတိုင်းနိုင်ငံကြီးအတွက်ဆူတောင်းမယ်ချင်းဒီတွေအတွက်ဆူတောင်းမယ်လူမျိုးတွေအတွက်ဆူတောင်းမယ်အသင်းတော်တွေအတွက်ဆူတောင်းမယ်ကျွန်တော်တို့ရဲ့အမှုတော်ဆောင်ခြင်းတွေအတွက်စူတောင်းရအောင်ကြီးမြတ်တော်မူပြီးကောင်းမြတ်တော်မူသောယေရှုခရစ်ရှင်တော်ရှင်ဖောင်းမစ်တော်ဘုရားကိုတော်ဒီသားပြီးတော့ယေဟောဝါနိတိယေဟောဝါနိတိက
ရောရီကျွန်တော်တို့ရဲ့ဘန်နာအောင်လန်လင့်ထူစီတဲ့ဖရာဖြစ်ပါတယ်ကျွန်တော်တို့တတ်နိုင်တာကျွန်တော်တို့လှုပ်ဆောင်နိုင်တာကျွန်တော်တို့ကြိုးစား၍ရတာကျွန်တော်တို့တော်လို့တတ်လို့ရတာဘာတစ်ခုမှမရှိပါဘူးဖရာရဲ့ခြေစူးပြုခြင်းဂယုဏတက်တဲ့ဖြစ်ပါတယ်ခြေစူးရှင်ခင်ဗျာယနေ့သာသီရဲ့တိုင်းနိုင်ငံကြီးတွေဆုတောင်းပါတယ်တိုင်းနိုင်ငံကြီးပေါ်မှာကောင်းချီးပေးပါယနေ့ညမာပြည်ကြီးကိုရီးယားဂယုဏခြေစူးကောင်းချီးခံရတဲ့သောရဖျားဒီအောင်မြင်တော်သူဖြစ်ချမ်းကိုယနေ့သားနေပြီးတော့တူတူကဝန်ခံတမှုပြုချီးမွမ်းဂုဏ်ပြုထောပနာပြုရာဒီတိုင်းအောင်ဖျားသခင်ဒီတိုင်းနိုင်ငံကြီးပေါ်မှာကောင်းချီးပေးတဲ့ဆောင်ရှောက်ကွယ်ကမစတော်ပါယနေ့မတရားမှုတွေကိုကိုရဖျားဖေရှားပါယနေ့တရားသူကြီးဖြစ်တဲ့ဖျားရဲ့စီရင်ခြင်းဒီလက်တော်စန့်တန်းတဲ့တိုင်းနိုင်ငံပေါ်မှာတည်ရောက်လူမျိုးတွေကိုကောင်းချီးပေးပါစစ်ပွဲတွေကြောင့်ပြေးလွှမ်းနေတဲ့သူတွေကိုကောင်းချီးပေးပါတက်ကြီးရွယ်အိုတွေဒီနေ့ခီးသွားလို့မရချမ်းတော့ပါဘူးမချမ်းမမာတဲ့လူတွေကိုယ်ဝန်ဆောင်ပြီးခင်နေခက်ခဲပါကလေးသူငယ်တွေရင်ခွင်ပိုက်ကလေးတွေမှစိုက်တန်းချင်ပြီးခင်နေခက်ခဲပါတယ်ပြေးလွှမ်းရတဲ့အခါမှာသူတို့ဒီပုံမှန်လေးဘုရားခင်ကယုဏကျေးဇူးနဲ့ကောင်းချီးမင်္ဂလာကြီးတက်ရောက်တဲ့ထောက်ရဘုရားရဲ့ဘုံတော်သာရပြားရဲ့နာမတော်သာရပြားရဲ့ကျေးဇူးတော်ဒီသူတို့ပေါ်မှာသက်ရောက်စီတော်ပါအမြန်ဆုံးတိုင်းနိုင်ငံကြီးငြိမ်းချမ်းတဲ့သာဝရဘုရားရဲ့ဘုန်းကိုမြင်ရတဲ့အောင်ကောင်းချီးဖြစ်စီပါအသင်းတော်ဒီကိုကောင်းချီးပေးပါဒီနေ့အသင်းတော်ဒီလည်းခက်ခဲပင်ပန်းစွာတောင်းနေရပါလေဒီနေ့သူတို့ပေါ်မှာကောင်းချီးပေးပါအမှုတော်ဆောင်များပေါ်မှာကောင်းချီးပေးပါသင်းအုပ်ဆရာများကိုကောင်းချီးပေးပါယုံကြည်သူများကိုကောင်းချီးပေးတဲ့ကောင်းတော်သက်တည်ခံကောင်းတည်ဖြစ်စီဖို့ခက်ခဲရကာလမှာပင်ဘုရားရဲ့မေတ္တာဂရုဏာနဲ့ကျေးဇူးကိုသက်တည်ခံနိုင်တဲ့အမှုတွေပေါ်ထွက်လာရဒီကိုယ်တော်ဘုရားတကားတို့ဖွင့်လက်တူကိုဆန့်လက်ကောင်းချီးချပေးတော်မူပါယနေ့ညသူကဆုတောင်းနေကြတဲ့သူများပါဝင်တော်ဆက်ကတ်တော်အစီခံတော်သူအားလုံးတို့ကိုလည်းကောင်းချီးပေးပါယနေ့ပြည်တော်ကြီးချမ်းသာရာရတဲ့အခါမှာသောရဖျားကြီးကျွန်ုပ်တို့ရဲ့ဘန္နာအောင်လံဖြစ်ချောင်းကိုတောင်းလို့ဒူးတကွာကျေးဇူးတော်ချီးမွမ်းရမယ်အချိန်ကာလပြင်ဆင်ပေးမဲ့သူဒီကိုယ်တော်ဖြစ်ချောင်းကိုဝန်ခံတဲ့မြတ်တော်ယေရှုနာမ၌စက္ကန့်အနှံနဲ့ဒူးတကွာဆုတောင်းကြပါ၏မြတ်စွာသောဘုရားအာမင်တို့ရဲ့ရှင်စဉ်အစားဆုံးပူဆောင်ပေးတဲ့ဘုရားကျေးဇူးတော်ချီးမွမ်းတဲ့ဒီနေ့ဒီညမှာကျွန်တော်အားလုံးလည်းကောင်းချီးခံစားမယ်လို့ယုံကြည်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အဆုံးသတ်တဲ့ချက်အနေနဲ့အင်မာနွေလာကျွန်ရဲ့သူမချက်ဖရာအင်မာနွေဖရာနောက်ဆုံးသူချီမွန်ရောင်အာရဖရာကျွန်တော်ချီမွန်ရင်လည်းကျွန်တော်ဒီအစီအစဉ်ကိုဒီနေ့ဒီလောက်နဲ့ကျွန်တော်ရုပ်သိမ်းမှာဖြစ်ပါတယ်I'm not afraid to die.
ဆွဖြစ်တော်မူသောကမေတော်ဖရာရဲ့ကြီးမားတဲ့မြစ်တော်သာတော်ယေရှုရဲ့အနန္တကျွေဝတော်မူသောဂရုဏာချီးစွနေတကွာတန်ရှင်တော်ဝိညာဉ်တော်ဖရာရဲ့မိသားဖွဲ့ခြင်းလမ်းပြခြင်းပို့ဆောင်ကောင်းချီးပေးခြင်းတို့ဒီယနေ့ညမှာဒီတကွာသာတော်ပြုဆုတောင်းနေကြတဲ့သူတည်တည်လို့ပေါ်မာတော်၎င်းအစင်းတော်ရဲ့ယုံကြည်သူများနေတကွာတိုင်းနိုင်ငံအပေါ်မှာယခုမှစရည်ကာလစစ်တက်ရောက်လေတည်ရှိလေတည်နေပါစေတော့အာမင်အာ